อาลองมิงลาบาพะยาทะคิงเยเจซูรอกูชิงวันบาเรดีนี่รอมาซะยวยนุ๊ดตอพะยาสุเรกาวซินเนจารุรุซินจิโคอายุโบผิดบาเรเอเชียยะนักกะดิจะอคันจิ 땡고ยวยนุ๊ดตอตุดีอิเตลาอะเมียวอิตั่นศีลตอพะยาผิดดิหูทาวระพะยาไม่ดอมูอิอินุกบัตตมะจ้างสาก็รอพะยาทะคิงกอิเตลาอะเมียวยาโกอะเมียวกูเอเชียยะนี่ตะสินไม่ม่วยเดตมะจ้างสาผิดบาเรดีเนี่ยมาร่อพะยาทะคิงกอิเตลาอะเมียวยาโกอะเมียวกูบาเปียวตะเลซอรอพะยาทะคิงกตูรุโกตูรุเยญาเล็กกูไก่ทาเร เนาะจ้ะพระยาทะคิงก็ကျွန်တော်တို့ရဲ့ညာလက်ကိုကင်ထားပြီးတော့သူကကျွန်တော်တို့ကိုဘာပြောတယ်လဲဆိုတော့မစိုးရိမ်နဲ့ငါဒီတင့်ကိုမဆားမယ်ငါတင့်ကိုရွေးနှုတ်တယ်မစိုးရိမ်နဲ့မပူပင်နဲ့ဆိုပြီးတော့မှဖော်ပြတဲ့တမန်ကျမ်းစာဖြစ်ပါတယ်ဒါဘုရားသခင်ကဣသေလကိုစိုးရိမ်စိတ်တွေနဲ့အသက်ရှင်ဖို့ကြောက်ရွံ့ခြင်းတွေနဲ့အသက်ရှင်ဖို့ဘုရားသခင်အလိုတော်မရှိတာဖြစ်တဲ့အတွက် ဖရာသခင်ကိုရော်တိုင်ကနေပြီးတော့မှယေရှာယနဲ့တစဉ်ဣသေလကိုမစိုးရိမ်ဘူးမကြောက်ဘူးဖရာသခင်မိတ်မွက်ခဲ့တယ်ဆိုတာကိုကျွန်တော်တွေ့ရတယ်ကျွန်တော်တို့ Google မှာ Do not be afraid fear not စသဖြင့်ပေါ့နော်မစိုးရိမ်နဲ့မကြောက်နဲ့ဆိုတဲ့စကားလုံးဘယ်နှလုံးရှိလဲလို့ကျွန်တော်တို့ Google ထဲမှာခောက်လိုက်လို့ရှိရင် 365ဂျိမ်တမန်ကျမ်းစာတုံးထားတယ်မစိုးရိမ်နဲ့ဆိုတဲ့စကားလုံးကို365ဂျိမ်တမန်ကျမ်းစာတုံးထားတယ်လို့ ဖော်ပြပါလိမ့်မယ်အတိပေကတော့တနှစ်မှာ365ရက်ရှိတာဖြစ်တဲ့အတွက်ဘုရားသခင်ကနေ့တိုင်းမစိုးရိမ်နဲ့မကြောက်နဲ့မစိုးရိမ်နဲ့မကြောက်နဲ့လို့နေ့တိုင်းကျွန်တော်တို့ကိုပြောနေတာဖြစ်တယ်ပြီးတော့ဘုရားသခင်ကကျွန်တော်တို့ရဲ့ညာဘက်လက်ကိုသူကအမြဲတမ်းဆုပ်ကင်ထားတယ်လက်ကိုကင်ထားပြီးတော့မှမစိုးရိမ်နဲ့မကြောက်နဲ့ဒါကကျွန်တော်တို့ဖခင်တယောက်ကတားငယ်လေးတွေလမ်းလျှောက်တဲ့အချိန်เนาะစိုး
ဖြစ်တယ်။လောကရဲ့ခီးဥရှောက်လန်းတဲ့အခါမှာစိုးရိမ်စိတ်တွေနဲ့ရှောက်လန်းမှုတွေဘုရားသခင်အလိုတော်မရှိပါဘူး။ဘုရားသခင်ကိုမိခိုတဲ့စိတ်ရဲရင်တဲ့စိတ်ယုံကြည်ခြင်းခိုင်မာတဲ့စိတ်နဲ့အသက်တာကိုရှောက်လန်းမှုတွေဘုရားသခင်ကအလိုတော်ရှိတာဖြစ်တဲ့အတွက်ဣနုကပတ္တမကျမ်းစာကိုဘုရားသခင်ကဣတိလာကိုပြောတယ်။ဒီနေ့ကျွန်တော်တို့ကိုလည်းပြောနေခြင်းဖြစ်တယ်။ပြီးတော့မှဘုရားသခင်ကအသက်တာလက်ခီကိုရှောက်လန်းနေတဲ့အခါမှာတန်တရားစိတ်နဲ့လေကျွန်တော်တို့ကိုမရှောက်လန်းစေချင်ပါဘူး။ဘာဖြစ်လို့လဲဆိုတော့တခါတလေကြရင်ကျွန်တော်တို့တွေကအခက်အခဲပြဿနာနဲ့ကြုံတွေ့လိုက်ဟာငါများအမားလုပ်မိလို့ဘုရားသခင်ငါ့ကိုရိုက်လိုက်တာလားဘုရားသခင်ငါ့ကိုဆုံးမလိုက်တာလားဆိုပြီးတော့မှကျွန်တော်တို့ကတန်တရားဖြစ်မိတယ်။ကျွန်တော်တို့ရဲ့အဖြစ်တွေကြောင့်ဘုရားသခင်ကကျွန်တော်တို့ကိုရိုက်မယ်ဆုံးမမယ်ဆိုပြီးကျွန်တော်တို့အသက်ရှင်စရာတော့အကြောင်းမရှိဘူး။ဖယားသခင်ရဲ့ဂယုနာတော်ကကျွန်တော်တို့အပေါ်မှာအစဉ်တက်ရောက်နေလို့သာကျွန်တော်တို့ကဒီနေ့ဒီအချိန်ထိအသက်ရှင်ခွင့်ကိုရနေတာဖြစ်တယ်။ဖယားသခင်ကကျွန်တော်တို့အပြစ်ရှိတဲ့အတိုင်းဆုံးမတော်မူသောဖယားမဟုတ်ပဲနဲ့ဖယားသခင်ကကျွန်တော်တို့ကိုအစဉ်ကွယ်ကာတော်မူသောဖယားဖြစ်တယ်ဆိုတဲ့အကြောင်းကိုတမန်ကျမ်းစာအဖြစ်ကျွန်တော်တို့ကိုဖွင့်ပြနေတာဖြစ်တယ်။အဲ့တော့အခက်အခဲပြဿနာနဲ့ကြုံတွေ့ရတဲ့ခါတိုင်းခါတိုင်းမှာဟာငါ့ကိုတော့ဖယားသခင်ရိုက်နေတယ်။ဖယားသခင်ငါ့ကိုစွန့်ပစ်သွားပြီလို့တန်တရာဖြစ်ဖို့မဟုတ်ပဲနဲ့ဒီအခက်အခဲပြဿနာတွေကြားထဲမှာငါလဲမကြတော့ဘုရားသခင်ငါလက်ကိုစွတ်ကင်ထားတယ်လို့ယုံကြည်ဖို့ဘုရားသခင်အလိုတော်ရှိပါတယ်။နောက်တစ်ခုကတော့ဘုရားသခင်ကကျွန်တော်တို့ကိုအခြားအခြားသောအရာတွေကိုအားကိုးမိခိုးဖို့လေဘုရားသခင်ကအလိုတော်မရှိပါဘူး။ဒီနေ့ဘုရားသခင်ကသူ့ကိုပဲအားကိုးမိခိုးစေခြင်းနဲ့သူကကျွန်တော်တို့ရဲ့ညာလက်ကိုစွတ်ကင်ထားတယ်။ပြီးမကြောက်နဲ့လို့ကျွန်တော်တို့ပြောနေတဲ့အချိန်မှာကျွန်တော်တို့ကယုံကြည်စိတ်ချစွာနဲ့အသက်တာလမ်းကြီးကိုရှောက်လန်းဖို့ဖြစ်တယ်။ခက်ခဲလာတဲ့ကဘုရားကိုပဲအားကိုးဖို့ဘုရားကိုပဲမျှော်လင့်ဖို့ဘုရားသခင်ကအလိုတော်ရှိတယ်။အခြားအခြားအရာတွေကိုသွားရောက်မိခိုးအားကိုးဖို့အတွက်ဘုရားသခင်အလိုတော်မရှိပါဘူး။အဲတော့ချစ်တော်မိဘညီကိုမောင်နှမတို့ဘုရားသခင်ကကျွန်တော်တို့ကိုမဆတော်မူသောဘုရားရွေးနှုတ်တော်မူသောဘုရားဖြစ်တယ်။ကျွန်တော်တို့ရဲ့အခက်အခဲပြဿနာအလုံးစုံကနေကယ်လွတ်နိုင်သောဖခင်ဖြစ်တယ်။ကျွန်တော်တို့ရဲ့အခက်အခဲပြဿနာတွေထက်စွန့်အားပိုကြီးတဲ့ဖခင်ဖြစ်တယ်။ဖခင်သခင်မဖြေရှင်းနိုင်တဲ့ပြဿနာဆိုတာလည်းတစ်စုံတစ်ခုမှမရှိတာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ပြဿနာတွေကိုဖခင်သခင်ကိုပြောပြတဲ့အခါကျွန်တော်ရဲ့ပြဿနာအလုံးစုံကိုဖခင်သခင်ကဖြေရှင်းပေးမှာဖြစ်ပါတယ်။အဲတော့ဒီရဲ့စဉ်တိုင်းမှာ
ဆိုရင်စိတ်တွေကြောင်းယူစိတ်တွေတန်တရားစိတ်တွေအခြားခြားသောယာတွေကိုလျှောက်ပြီးတော့မှအာကိုနေတဲ့စိတ်နေသဘောထားမျိုးနဲ့အသက်တာကိုလျှောက်လန်းဖို့မဟုတ်ဘဲနဲ့ဒီနေ့ဘုရားသခင်ကကျွန်တော်တို့ကိုမဆတော်မူသောဘုရားဖြစ်တယ်ဘုရားသခင်ကကျွန်တော်တို့ကိုရွေးနှုတ်တော်မူသောဘုရားဖြစ်တယ်ဆိုတော့သိမှတ်ဖို့လိုတယ် ပြီးခဲ့တဲ့အသက်တာဒီမှာဘုရားသခင်ကျွန်တော်တို့ကိုမဆနေတော့ဘယ်ရွေးနှုတ်နေတော့မယ်အခုလည်းဘုရားသခင်ကကျွန်တော်တို့ကိုမဆနေအောင်ပဲရွေးနှုတ်နေအောင်ပဲဘုရားသခင်ကိုသာအစင်မျော်လင့်လေဘုရားသခင်ထံမှရွေးနှုတ်ခြင်းမဆခြင်းကိုအစင်ရရှိတော်ယုံကြည်သူတွေဖြစ်စေဖို့ဝင်ငါခွန်အားပေးပါတယ်ရောက်စီတိုင်းကိုဘုရားသခင်ကောင်းချီးပေးပါစေဆုတောင်းကြပါစို့ အဖဖျားသခင်ယေရှုခရစ်တော်ကိုကယ်တင်ပိုင်ရှင်ဖြစ်ယုံကြည်ပါ၏နှုတ်ကပတ်တော်အတွက်ကျေးဇူးတော်ကိုချီးမွမ်းပါれ။ဒါသမီးတို့သည်နေ့ရက်စဉ်တိုင်းမှာဖျားသခင်သည်တာသမီးတို့ရဲ့ညာလက်ကိုဆုပ်ကိုင်ထားပြီးမကြောက်နဲ့လို့ပြောတယ်ဆိုတာကိုသိမှတ်လျက်ကြောက်ရွံ့ခြင်းစိုးရိမ်ခြင်းတန်တရားစိတ်နဲ့အသက်တာကိုရှောင်လန်းနေတာမဟုတ်ဘဲနဲ့ဖျားသခင်ကိုအားကိုးလေဖျားသခင်ကိုမျှော်လင့်လေ
Amen. Tara Pyadi eating with Gongji baby Samaro Mubasido. Tara Pyadi thin and minaro lingo Luyu Guna Jesu Puro Mubasido. Tara Pyadi eating with Myoji with Chana Piro Mubasido. Amen. Amen. Amen.